အင်္ဂါနေ့တုန်းကပြန်လည်လွတ်မြောက်လာတဲ့အကျဉ်းသားတချို့ဟာနောက်တစ်ကြိမ်ပြစ်မှုကျူးလွန်ရင်ကျန်ရှိရဲ့ပြစ်မှုကြွေးကြံတွေကိုပါကြားခံမှာဖြစ်ပါတယ်။ကိုမောင်ကသတင်းပေးပို့ထားပါတယ်။အော်တိုဘာလ9ရက်နေ့ကလူငိမ့်ချမ်းသာကွင်းနဲ့လွတ်မြောက်လာသူတွေဟာနောက်တစ်ကြိမ်ပြစ်မှုကျူးလွန်ရင်ကြံရှိတဲ့ပြစ်မှုကြွေးကြံတွေကိုပါကြားခံမှာဖြစ်တယ်လို့လွတ်မြောက်လာတဲ့ရာဇဝတ်ပြစ်မှုအကျဉ်းသားတွေရဲ့ပြောကြားချက်အရသိရပါတယ်။ရှင်းပြလိုက်တယ်လို့ဘုရားကတော့ဒီမှာသူတို့နိုင်ငံတော်အာလူငိမ့်သမရိုင်းရဲ့လူငိမ့်ချမ်းသာ short ball လူငိမ့်ချမ်းသာပေးလိုက်တယ်ပေါ့။အဲ့လိုလိုပြောနေတယ်။ပြောတယ်တတော်တရားအပြစ်ဖြစ်လို့ချင်းအဲ့ဒီဥဒ္ဒါကိုထပ်ပြီးတော့ခံစားကြားခံရမယ်ပေါ့။ပထမပြစ်မှုကျူးလွန်တာလည်းဥဒ္ဒါကိုဒီလိုလွတ်မြောက်လာသူတွေထဲမှာရာဇဝတ်ပြစ်မှုပုံမှန်အစုံပါဝင်ပြီးပဲခူးတိုင်းနောက်ပိုင်းဒေသကြီးပြည်မြို့အချင်းအောင်ကြီးကလွတ်မြောက်လာတဲ့ရာဇဝတ်ပြစ်မှုအကျဉ်းသား18ဦးမှာအမျိုးသား18ယောက်နဲ့အမျိုးသမီး1ယောက်ပါဝင်ပါတယ်။လွတ်တာကတော့ကျွန်တော်နိုင်ငံတော်သမ္မတရုံးရဲ့အမိန့်ရလွတ်တာပေါ့နော်။သူကတော့ပေါ့။နောက်တစ်ချိန်ထပ်မံပြစ်မှုကျူးလွန်လို့ရှိရင်ဒီဥစ္စာကိုထပ်ပြီးတော့ပြည်တယ်ကြက်ခံရမယ်ဆိုတော့နိုင်ငံတော်ကလည်းဒါအကျဉ်းသားတွေကိုလွတ်ပြီးတဲ့အတွက်ကြောင့်ဒါပို့ပြီးတော့ဒါနိုင်ငံတော်ရဲ့ကျေးဇူးပေါ့နော်။နိုင်ငံတော်သမ္မတကဖွဲ့စည်းပုံခြေခံဥပဒေပုံမှန်204ပုံမှန်ဝယ်ကကြီးနဲ့အညီအကျဉ်းအောင်အသီးသီးမှပြည်ထန်ကြခံနေရတဲ့အကျဉ်းသား3083ဦးကိုနိုင်ငံတော်တည်ငြိမ်အေဂျင်စီတရားဥပဒေစိုးမိုးရေးနဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးအတွက်၎င်းလူသားချင်းစာနာထောက်ထားမှုအလေးပေးသောအပြင်၎င်း2014ခုနှစ်အောက်တိုဘာလ9ရက်နေ့မှာပြည်ထန်လူငိမ့်ချမ်းသာခွင့်များပေးရခဲ့ပါတယ်။လွတ်မြောက်လာတဲ့အကျဉ်းသားတွေထဲမှာမြန်မာနိုင်ငံသား3015ဦးနဲ့နိုင်ငံသား58ဦးပါဝင်ပါတယ်။အခုလိုလွတ်မြောက်လာသူတွေထဲမှာနိုင်ငံရေးအကျဉ်းသားတယောက်နဲ့ထောက်လှမ်းရေးအရာရှိအောင်တချို့လည်းပါဝင်ပါတယ်ကျွန်တော်ကိုမောင်ပါ